ာဆုံးတာတော့အပြင်ကယောက်ျားမိန်းမတွေရဲ့အစင်းတွေကိုလိုက်ရှူတာလားမှန်ပါဗျာ။ဘဲအိမ်မှာပေါ်လာတော့ရှူတာတော့မနှောအိမ်မနှောဒွာရအတူတူပဲမနှောအိမ်လို့ပြောရင်တခြားလားမနှောဒွာရလားမှန်ပါဗျာ။အဲမနှောဘောက်မှာပြင်ခဲ့ဘူးကြားခဲ့ဘူးတာတွေကိုသင်မြက်ခန္ဓာတိဥတော်အုံတော့ကမှတ်မထားဘူးလားမှန်ပါဗျာ။မှတ်ထားတယ်ဗျာအခုယောဂီတို့တိတ်ကအာယုံနဲ့အိမ်မှာပြုခဲ့တာငငယ်လေးတော့ပြုခဲ့တာကျောင်းလေးတော့ပြုခဲ့တာဟုတ်ဘာညာသားသားလေးမနှောဒွာရတဲ့ဝက်စီဝက်စီနဲ့ပေါ်မလာဘူးလားပေါ်လာလားမှန်ပါဗျာ။တခြားပြားကျောင်းတဲ့တိုင်းမလာဘူးလားလာလားအေးဘာတွေပေါ်လာလို့ကိုယ်စိတ်ထဲပေါ်တော့ကိုယ်သိတာဟောဘုန်းကြီးလိုက်ပြောကြလို့လို့လားကောင်းတဲ့ပြင်ထုတ်ခဲ့တာတွေမကောင်းတဲ့ထုတ်ခဲ့တဲ့ဓမ္မယုံတွေမျိုးစုံပေါ့မစုံဘူးလားစုံလားဒါစိတ်ဘာများဖြစ်နေပါလိမ့်လို့မအားနဲ့မအားနဲ့ဒီလောက်သိနေတာအဲ့ဒါကမတွေ့ဘူးဆိုရင်တော့သိတာပဲဟုတ်တယ်မလားတရားစကားကိုလားပြောတယ်အဲ့တော့ဦးနာနာမလာလို့ပြောတယ်ကိုတော့ကိုတော့တပည့်တော်သင်တာမှကိုတော့ယောဂီတွေမသိဘူးဆိုရင်ကိုတော့လောက်မရောနဲ့လို့မောတယ်လို့ပြောလိုက်တယ်နော်ကိုတော့မောရုံပဲလို့တော်ကြီးပြောတာလေဟုတ်တယ်မလားဖြစ်ပြက်ကဓမ္မယုံဖြစ်ပြက်ကတော့ဆုံးဘယ်မှာဆုံးတာလို့ဓမ္မယုံယုံဓမ္မယုံခန္ဓာဓမ္မယုံဥပါဒေခန္ဓာဖြစ်ပြက်ယုံတာဘယ်မှာဆုံးတာလို့မနှောဒွာရပြောအဲမနှောဒွာရမှာပါတာပေါ်တာဘာဘာဓမ္မယုံယုံတာ ਨੇ တော့ဖြစ်ပြက်ကဓမ္မယုံဖြစ်ပြက်ယုံတာဆိုတာတခြားလားဓမ္မယရဏလားအဲမနှောဒွာရမှာလာမပေါ်ဘူးလားပေါ်လားမနောဘောက်ကမှအမှန်ကန်သိတဲ့လို့ဆုံးဖြတ်ချက်ရပါလို့ဘုဘုဆရာတော်ကအတိအကျမသိဘူးလားသိလားမသိပါဘူး။အဲ့တော့မနောကံကဘာဒွာရမနောဒွာရအဲ့ဓမ္မယုံကိုမနောဒွာရနဲ့ရှုတာဘာကိုဘာနဲ့ရှုပါလဲဓမ္မယုံကိုမနောဒွာရနဲ့ရှုတာဝိပဿနာပြီးပြီအဲ့တော့ပြီးပြီလေကြာကြတော့ဆုံးလို့မဲ့ဟာရီဥနာဥမာဥနာရမလားတိန်လာလိုက်ဟုတ်လားအဲ့ဒါကိုပြခုနေ့ဆောင်ခုနေ့ဆောင်တစ်ချက်ချင်းပွဲရည်တက်လာလေယောဂီကဘုဟုဆောင်ကြီးစောင်းလို့ဖတ်တယ်တရားကြီးလို့ဖတ်တယ်မတိကြဘူးမရေရလို့မသေးရလို့ဟိုကသူတော်ကောင်းကတိတိကြရဟောပြီးသားအေးဟောတဲ့ခါမှာလဲဒကာမကြိုက်ရုံလေးလိုက်ရှာပြီးဟောလို့သိအောင်မဟောလို့အဲလိုပြောတယ်အဲလိုပြောရတဲ့အတွက်ဘူးမှအားမလာပါဘူးကိုယ်သတ်လဲသိယုံမဲဘာလို့ယောဂီတို့သိဖို့ဟောတာကြတော့မုံမုံလို့ပါတာနော်ကိုယ်မရှိဘူးဆိုလဲမရှိနဲ့ယူလို့ရှိမှကျွန်တော်ကချမ်းသာမယ်သူပို့ဘူးဟောလာကိုရီးယားကိုယ်ကွာဖြစ်ပြဓမ္မယုံပုံဆုံးနေတော့မဆွေးကြီးကိုနိဗ္ဗာန်ဓမ္မယုံနဲ့နေတဲ့သူကြောက်ပြောတာဟာဟောအရှင်မြတ်ဗာနဲ့နေတော့အဲ့ဖြစ်ပြကကုံနေတာကုံတော့ငါစိတ်ကနိဗ္ဗာန်ဓမ္မယုံနဲ့နေတာကြောက်မဲ့ဟဲ့လားအရှင်မြတ်တရားဗလာအားထုတ်တော့အဖြစ်ပြကကုံသွားတယ်ကုံတော့ဖြစ်ပြကအားထုတ်ချက်ပါအားထုတ်ချက်ပြုတ်ကြည့်နေတာလည်းမပြုတ်မပြုတ်တော့နိဗ္ဗာန်နဲ့နေတာအဲ့မဲ့ကြည့်နေတာကိုတတ်တတ်သွားတာအဲ့တိုင်းနေတာတရားထုတ်တယ်အဲ့လို